တူရကီနိုင်ငံနဲ့ပတ်သက်တဲ့အကြောင်းအရာပါတူရကီမှာအရေးပေါ်အခြေအနေကြီးညာလိုက်တယ်ဆိုတဲ့အကြောင်းပဲဖြစ်ပါတယ်။ပြီးခဲ့တဲ့တစ်ပတ်တုန်းကဖြစ်ပွားခဲ့ပြီးမအောင်မြင်ခဲ့တဲ့အာဏာသိမ်းမှုရဲ့နောက်ပိုင်းမှာဆိုရင်တူရကီနိုင်ငံမှာအရေးပေါ်အနေနဲ့အရေးပေါ်အခြေအနေသက်တမ်း3လကိုတတ်မှတ်လိုက်တယ်ဆိုပြီးတူရကီသမ္မတအာဒိုဂန်ကနေပြောလိုက်တာဖြစ်ပါတယ်။အာနာသိန်းနဲ့ဖြစ်ရအပြီးမှာလူပေါင်းတထောင်နီးပါးကိုဖမ်းဆီးထိန်းသိမ်းလိုက်တာကိုရက်ထတိုးဖို့အတွက်ဒီညညာချက်ကိုအသုံးပြုပွဲရှိနေတယ်လို့လည်းသိရပါဗျ။ဟုတ်ပါတယ်။လက်ရှိမှာဆိုရင်တူရကီနိုင်ငံနဲ့ကပေါ့နော်ကျောင်းပေါင်း600ဒီကျောင်းပေါင်း600ကျော်ကိုပိတ်ထားသလိုဆိုရဝန်ထမ်းထောင်ချီပြီးတော့လည်းပဲအလုပ်ထုတ်ခံထားရတာဖြစ်ပါတယ်။ဒီမိုကရေစီဥပဒေလွတ်လပ်ခွင့်တွေဒါတွေကိုဒီဖမ်းဆန့်ကျင်တဲ့သူတွေကိုဖမ်းဆီးတာတွေလုံဆောင်သွားမယ်ဆိုပြီးတော့လည်းပဲတူရကီသမ္မတအာဒိုဂန်ကနေပြောဆိုပါတယ်။အာနာသိမ်းမှုမအောင်မြင်အောင်ဒီပြန်တိုက်ခိုက်ရင်တည်ဆုံးခဲ့တဲ့သူတွေကိုလည်းပဲအာဇာနည်တွေအဖြစ်သမ္မတကနေပြီးတော့ချီးကျူးထားပါတယ်ခင်ဗျာ။ဟုတ်ပါတယ်။မြို့တော်အန်ကာရာမှာလည်းအစိုးရအဖွဲ့လုံခြုံရေးကောင်စီတို့နဲ့အစည်းအဝေးပြုလုပ်စဉ်အတွင်းသမ္မတကအခုလိုပြောလိုက်တာပါ။အစိုးရသတင်းထုတ်ပြန်ချက်တွေအရဆိုရင်အာနာသိန်းနဲ့ဖြစ်စဉ်အတွင်းမှာလူပေါင်း246ဦးသေဆုံးခဲ့တယ်ဆိုပြီးထုတ်ပြန်ထားပါတယ်။ဟုတ်ပါတယ်။ဒီအာနာသိန်းမှုဖြစ်ရပေါ့ဒါဆိုလို့ရှိရင်ပြီးခဲ့တဲ့ဒီဂျပန်ရင်းထဲမှာဒါဖြစ်စဉ်ဖြစ်ခဲ့တာပေါ့နော်။ဒီအာနာသိန်းမှုဖြစ်ရဆိုလို့ရှိရင်ဒါမှအောင်မြင်ခဲ့ဘူး။အခုဆိုရင်တော့ဒီအာနာသိန်းမှုဖြစ်စဉ်မှာပါဝင်ခဲ့တဲ့သူတွေကိုဆိုရင်ဒါတူတူကြီးရပေါ့နော်။ဒီသမရအတူကန်နေတဲ့ဒါဖန်ဆီးမှုတွေဒါတွေပြစ်လို့နေတယ်။အခုဆိုရင်လည်းပဲဒါတွေနဲ့ပတ်သက်ပြီးဆက်လက်လှုပ်ဆောင်နိုင်ဖို့အတွက်ကို3လပေါ့နော်။ဒါထပ်မံပြီးတော့အရေးပေါ်အခြေအနေကိုကြေညာထားတယ်ပေါ့။အခုဒီအာနာသိန်းမှုဖြစ်ရမှာဆိုရင်ဒီတောင်ရှိတဲ့သူတွေလို့ယူဆတဲ့သူတွေကိုဖန်ဆီးတာတွေယာဒုကနေပြီးတော့ထုတ်ပယ်တာတွေဒါတွေကိုလည်းပဲဆက်လက်ပြီးလှုပ်ဆောင်သွားမယ်ဆိုပြီးတော့သမရအတူကန်ကနေသတိပေးထားပါတယ်။ဒီဖြစ်ရမှာအမေရိကန်ရောက်ပေါ့နော်။ဘာသာရေးဆရာဂူလီကိုသမရကဆွဆွဲထားတယ်လို့တူရကီနိုင်ငံကိုဒီပြန်လွှဲပေးဖို့အတွက်ကိုလည်းပဲအမေရိကန်ကိုတောင်းဆိုထားတယ်ဆိုပြီးလည်းပဲသိရပါပါတယ်ခင်ဗျ။ဟုတ်ပါတယ်ဒါကတော့တူရကီမှာအရေးပေါ်အခြေအနေကြီးညာလိုက်ရတဲ့အကြောင်းရင်းပဲဖြစ်ပါတယ်